တနင်္လာနေ့မှာကစားတဲ့ကိုပါအမေရိကဖလားပွဲမှာအီကွေဒေါကဟေတီကို၄ဂိုးဖြင့်အနိုင်ရပြီးควอเตอร์ဖိုင်နယ်တက်သွားပါတယ်။အုပ်စုနောက်ဆုံးပွဲဖြစ်တဲ့ဒီပွဲမှာအီကွေဒေါအတွက်ပရီးမီးယားလိဂ်ကစားမားတွေဖြစ်တဲ့အန်နာဗလန်စီယာနဲ့အန်တိုနီယိုဗလန်စီယာတို့ခြေစွမ်းပြပြီးဂိုးတွေသွင်းခဲ့ကြပါတယ်။အဖွင့်ဂိုးကိုပွဲချင်း၁၇မိနစ်မှာဝါဆန်တိုက်စင်မှုအန်နာဗလန်စီယာကစသွင်းပြီးမိနစ်၂၀မှာကွင်းလယ်လူ AOV ကဒုတိယဂိုးသွင်းပါတယ်။တတိယဂိုးကတော့ပွဲချိန်58မိနစ်မှာကွင်းလယ်လူနောက်တူဖြစ်တဲ့နိုဘိုဝါကသွင်းယူသလိုအဆုံးသက်ဂိုးကို58မိနစ်မှာမန်ယူကွင်းလယ်လူအန်တိုနီယိုဗလန်စီယာကသွင်းယူခဲ့ပါတယ်။တစ်ဖက်ပွဲမှာဘရာဇီးကပီရူးကိုရှုံးနိမ့်သွားလို့အီကွေဒေါကအုပ်စုဘီမှ5မှတ်ရပြီးควอเตอร์ဖိုင်နယ်တက်နိုင်ခဲ့ပါတယ်။အုပ်စုပထမနေရာကတော့ပီရူးက9မှတ်နဲ့ရယူပြီးควอเตอร์ဖိုင်နယ်တက်သွားတယ်လို့ရိုက်တာသတင်းတရရသိရပါတယ်။ကျွန်တော်နေလွင်ပါ